မင်္ဂလာပါ audio book by အညာသား channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးမယ့်စာအုပ်ကတော့ဆရာလင်္ကာရေကျော်ရေးသားထားတဲ့ရှင်ရဲပါမလားဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်နားဆင်ခံစားပေးကြပါဦးခင်ဗျာ1980ပြည့်လုံးနှစ်တနည်းဤတစ်ခုတွေတော့ဆောင်းဦးကာလအင်းအားကံပေါင်းရိုးပေါ်တွင်စေချောင်းသားကလေးမောင်ကကြီးနှင့်စေချောင်းသားလေးမောင်ခခွေတို့ရောက်နေကြသည်ရှိန်းဆိုထားသည်လည်းမဟုတ်ထူးခြားသောအကြောင်းကိစ္စလည်းမရှိဒီလိုပဲအမှတ်တမဲ့ရောက်လာကြခြင်းဖြစ်သည်စကားတွေဟိုရောက်ဒီရောက်ပြောဖြစ်ကြသည်တကယ်တော့မောင်ကနှင့်မောင်ခတို့မှာအလွန်ရင်းနှီးသောတငယ်ချင်းများဟုလည်းပြော၍မရမဟုတ်ဘူးဟု၍လည်းမပြောနိုင်မောင်ကမှာလူလက်တန်စားမိဘများမှပေါက်ဖွာလာသည့်အာလျော်စွာစေတက္ကသူဇေယျကိုပညာထူးချွန်စုဇေယျကလေးအားကိုနှင့်ရုံးကန်၍တက်နေရသူဖြစ်သည်တန်းနေသာပညာတတ်လူကုံတန်တာသမီအတိုင်းဝိုင်းတွင်လဲမဝင်ဆန်းမောင်ခကတော့ဆရာဝန်ကြီးတဦးဤတာဘိုးဘွားဆင်ဆက်ကလေးကရှမ်းတာလာခဲ့ပြီပညာရောအကားစားပါထူးချွန်သူတဦးဖြစ်၍ဆရာများအကြတွင်ရောကျောင်းသားများအကြတွင်မှရေပန်းစားသူဖြစ်သည်တက်တိုက်ဆန်ဆိုင်ပြီမောင်ခဤစေတက်ကတူမတက်ခင်ငယ်တငယ်ချင်းမိန်းကလေးနှင့်မောင်ခတို့ရှစ်သူဖြစ်သွားကြသည်ထိုရှစ်ဆရာကောင်းသောမိန်းကလေးတဦးကိုအကြောင်းပြု၍မောင်ကနှင့်မောင်ခတို့နည်းနည်းရင်းနှီးသွားကြခြင်းဖြစ်လေသည်။ကြောင်လဲပြီးတော့မယ်ကွာ။အတန်းတည်းကတော်တော်များများအတွဲတွေလဲလက်ထပ်ဖို့တာဆူနေကြပြီ။မင်းတို့ရောဘဲတော့လေ။မောင်ကဤအမေစကားကိုမောင်ခကတွားကြကတိုးထွက်တော့ဒေတန်တက်တက်ဖြင့်ရှုပ်တီးစွာရေသည်။ငါ MRCP ရပြီမှယူမှာကွာ။မောင်ကကြီးစကားမပြန်နိုင်။ပါဇက်အဟောင်းသားဖြစ်သွားသည်။နောက်မှမင်းဟာကွာ။MRCP ဆိုတာလွယ်တာမှမဟုတ်တာလွယ်ပါတယ်သူ့လမ်းနဲ့သူဝင်ကြအောင်သွားနိုင်ရင်နိုင်ငံခြားမှာတော့လူတွေအများကြီးရနေတဲ့ဘွဲပါကွာ PLAB ဖြစ်မယ်အောင်ရင်အလုပ်ဝင်လုပ်မယ်ပြီးရင် MRCP ဖြစ်မယ်ရပြီးမှယူမှာမောင်ကတော်တော်အုံနောက်လျှောက်သွားသည်ပတ်ဝန်းကျင်ဆွေမျိုးအတိုင်းဝိုင်းတဲ့တွင်ဆရာဝန်တယောက်မှမရှိပဲစေတက္ကသူကြီးကိုရောင်ဝါးဝါးနဲ့တက်ခဲရတော့မောင်ကအဖိုးမောင်ခ၏အနာဂတ်စီမံကိန်းများကိုညံ့မမိနိုင်ခဲ့။အေးကွာမင်းတို့ကတော့အဆက်အသွယ်များတာကိုငါတော့လက်ထောက်ဆရာဝန်ပဲလုပ်မှာဆရာဝန်ဖြစ်ပြီးစိတ်ကူးရရင်တော်ပါပြီ။ဘွဲလွန်ရဖို့မရဖို့ဆိုတာကကံတရားပဲ။စိတ်ကူးမရင်ရဲသေးပါဘူး။ထို့အချိန်တွင်ပင်မျော်လင့်မထားမိလောက်အောင်ရက်ဆက်တော်စကားမောင်ခနှုတ်ဖျားမှထွက်ကြလာလေသည်။ရဲကြဲကြဲနှင့်မှရှင်မပြောနဲ့လေကွာမင်းနဲ့ငါကတူလို့လားမင်းငါ့ကိုဘယ်တော့ကရှင်းနိုင်ဘူးလို့လေမောင်ကတယောက်အစေးမိသွားခဲ့ပါသည်15နှစ်ဆိုတော့အချိန်ကာလသည်လူဘဝ၏ဇလံများစွာကိုစာရေးဆရာများထပ်ပင်လင်စမ်းကြယ်စွာစိတ်ဝင်စားဖွယ်ရာအံ့ဩဖွယ်ရာဖန်တီးနိုင်စွာရှိလေသည်မောင်ကတယောက်အသက်30ကျော်40နီးပါးအရွယ်ဒေါက်တာကဖြစ်နေခဲ့လေပြီကျောင်းသားဘဝတည်းကမျှော်လင့်ခဲ့သည့်အတိုင်းလက်ထောက်ဆရာဝန်ဘဝနှင့်နေစွန်နေပြားရှေ့တန်းစစ်မြင်တာပါမကျန်တာဝန်ထမ်းဆောင်ဖြစ်ခဲ့၏မထေမတ်ဖဲလေအထုကုဆရာဝန်တူဖြစ်လာခဲ့သည်မထေမတ်ဖဲလေပညာတော်သင်ခရီးစေလို့ရှင်းခံရပြီးတက်တက်လုံးတွင်စိတ်ကူးမရင်ရဲခဲ့တော့ MRCP ဘွဲကိုရခဲ့လေသည်မောင်ခကတော့သူပြောသလိုပင်နိုင်ငံသားကိုထွက်လာခဲ့သည်မျှော်လင့်ထားသောစာမေးပွဲများကိုမူမအောင်မြင်ခဲ့လူမှုရေးပြဿနာတစ်ခုကြောင့်မောင်ကကြီးတငယ်ချင်းမိန်းကလေးကိုရောမိဘဆွေမျိုးတငယ်ချင်းအားလုံးနှင့်မအဆက်အသွယ်ပြတ်ခဲ့သည်စတုံးနောက်ရောင်ပါရမှာနိုင်ငံတနိုင်ငံထက်ပြောင်း၍နေထိုင်ခဲ့ပြီးဒုတိယရောက်ရှိသောနိုင်ငံမှာစာမေးပွဲများကိုမူအောင်မြင်ခဲ့သည်သူဟာသူကြတော့အရှိတကြရှိလာခဲ့သည်ရန်ကုန်ကလူမှုရေးကိစ္စတစ်ခုကြောင့်နိုင်ငံသားတွေရောက်ရှိနေသောဒေါက်တာကတယောက်ဒေါက်တာခစီမဖြစ်မနေဖုံးဆက်ဖို့လိုလာခဲ့သည်တက်ပြင်းအချိန်ချင်းရှပြီးနောက်ဒေါက်တာကတယောက်ဒေါက်တာခရှိရာနိုင်ငံသို့ဖုံးခေါ်ခဲ့သည်တငယ်ချင်းငတ်နေသောဒေါက်တာခကဝမ်တာအဲလဲပင်တုတ်ပြန်နှုတ်ဆက်ခဲ့သည်တို့တော့ဟေ့အောင်မင်း MRCP ကိုအဲ့ဒီမှာဘယ်သူမှအတိမမပြုတ်ကြဘူးကွာငငယ်တုန်းကလို့တော့အောင့်တက်တက်မခံစားရရင့်ကျက်မှုကြောင့်ပြုံး၍တာဒီကောင်ငငယ်ကအကျင့်နေမပြောက်သေးဘူးဟုတွေးမိသည်ဒါတော့ကွာကဘာပေါ်မှာရှိတဲ့ဘယ်ဘွဲကူမှတကဘာလုံးကအတိမမပြုတ်ကြပါဘူးတကယ်တော့တကဘာလုံးဘယ်နိုင်ငံယူသွားယူသွားတင့်တယ်တာကဆရာဝန်တယောက်ရဲ့စေတနာနဲ့မြစ်တာတရားအဲ့ဒါကိုမင်းရှင်ရဲပါမလားဟုသောစကားလုံးတို့ကိုတော့မလွယ်မကင်းတာမျိုးချလိုက်ရပါသည်တက်ဆက်ထဲမှာပင်
MRCB ဘွဲ့ရသည့်အချိန်ကဒေါက်တာခကိုမိမိလုံးဝတတိမရသည့်အကြောင်း MRCB ဘွဲ့ကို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 ဒေါက်တာခထက်တာသွားပြီဟုတခါမှမတွေးမိသည့်အကြောင်းလဲတတိထားလိုက်မိပါသည်တကယ်တော့လေလွန်ခဲ့သည့်15နှစ်အတွင်းဒေါက်တာကတယောက်ဒေါက်တာခကိုတကြိမ်သာတတိရဘူးပါသည်ထို့တကြိမ်သည်လေကျက်ဥထုတ်ကြီးတထုတ်ပေါ်မူတည်၍တတိရမိခြင်းသာဖြစ်ပါသည်1990ပြည့်ကစားနှစ်များအတွင်းကဖြစ်ပါသည်နေဆွန်နယ်ပြားဒေသများသို့ဒရဆက်လက်လေပြောင်းရွှေ့နေရသောဒေါက်တာကတယောက်ခရိုင်အဆင့်တော်မကြမြို့မကြစေယုံကလေးတစ်ခုတို့ပြောင်းရွှေ့တာဝန်ရှထားခံခဲ့ရပါသည်ထိုစဉ်ကခရိုင်အဆင့်စေယုံမှာဂရင်တရားအင်အားသာရှိပါသည်အထူးကုဆရာဝန်များမရှိပါဒေါက်တာကကိုမြို့နယ်ဆရာဝန်ကြီးကကလေးကုသဆောင်ကိုတာဝန်ယူစေခဲ့ပါသည်သူပဲတာဝန်ခံဆရာဝန်သူပဲလက်ထောက်ဆရာဝန်ပေါ်ထို့အချိန်မှာပင်သူ၅နှစ်သားရွယ်လူနာကလေးမောင်တုံရကိုစတင်တွေ့ရှိခဲ့ပါသည်ငါနှစ်ဟုတ်ရဲ့လားဆရာမရေဒီမှာ15ပေါင်ပဲရှိရေချစ်လာတာလောက်ဖြစ်နေပြီဟုတ်ပါတယ်ဆရာရဲ့ဒီမှာကတော်တော်များများမိဘတွေမွေးနေ့မှတ်မိတတ်ပေမဲ့ဒီကလေးအဖေကအတိအကျမှတ်ထားရှာပါတယ်တကယ်ကိုအဟာရပြက်လို့တေးနေတာပါကလေးယောဂါကတီးပြီတာမန်အစ်စ်တော့မဟုတ်စေပညာအရာမီလီရီတီးပြီဟုခေါ်တော့တွေ့ကြောများတခြားတီဗီပိုးပြက်နှံခြင်းယောဂါဖြစ်လေသည်ခလေးကနာရာရှိဖျား၍ရောက်လာခြင်းဖြစ်သည်ဆေးရုံမတက်ခင်ကနှစ်လဖျားခဲ့သည်ယခုဆေးရုံပေါ်မှာနှစ်လရှိနေပြီအဖျားမကျသည်အနာလဲတည်ပြီဓမ္မန်ကဆေးရုံကဆက်၍ရိုက်ပေးထားသည်ဆေးလဲရှိပြီတီဗီတက်ဖြည့်ရေးဌာနမှလိုအပ်သောဆေးများပံ့ပိုးထားသည်အဖျားကမကျသည်ကျတဲ့သောအချိန်ကိုကြော်နေသည်မှာကြပါပေါ့တာမန်အရှိကံဆရာဝန်လေးတဦးဖြစ်သောဒေါက်တာကညမမီရှာခေါင်းကိုမတိမတာကုတ်ရင်းကပိန်လီလျှောက်ကပ်လွန်၍မဲကျုံနေသောမျက်နှာကလေးကိုငုံကြည့်မိသည်မျက်လုံးဖြူဖြူပြူပြူကလေးတစ်စုံကပြန်၍မော့ကြည့်လေသည်အမေရောဘာလို့မဆောင်တာလဲတေးပြီတဲ့ဆရာတီးပြီပဲတဲ့အဖေတော့ကျမတို့စစ်ဆေးပြီးပြီမရှိဘူးအမေပဲစောင့်ဝင်ပေးရမယ်ဆိုတော့အဖေမှပေးမဆောင်ရင်သူတို့လည်းပြန်ယုံမဲရှိတာနဲ့ကျမလည်းမျက်စိမိတ်ဆောင့်ခိုင်းထားတာနှစ်လလုံးလုံးပြန်ရှင်တဲ့တခွမှမပြောတာတောင်ကျေးဇူးတင်နေရတယ်။သူ့သားတော်သူတော်တော်ကြူးဆိုင်ပုံအရာသား။အေးဗျာဆေးကလည်းရှေ့ကဆရာဝန်ပေးတင်ပေးထိုက်တာအကုန်ပေးပြီးသား။အဖျားကလည်းမကြဘူး။အထူးကုတွေမရှိတော့ဘယ်မေးရမှန်းလဲမသိ။ကျွန်တော်ဟာကျွန်တော်တက်တလောက်မှတ်တလောက်စဉ်းစားကြည့်ပါအောင်မယ်။စာလဲဖတ်ကြည့်ပါအောင်မယ်ဟုတ်လား။ထိုစဉ်ကဒီနိုင်ငံတွင် AIDS ဝေဒနာရှင်ကလေးများမတွေ့ရှိရသည်။ဒီတော့ဒါကိုမစဉ်းစားဖြစ်တော့ TV ကလည်းတေချာနေသည်TV စေးပြီလို့မကြတာသာရှိသည်ဒီတော့ဒါကိုပဲဥတိုက်စဉ်းစားသည်တညနေလောက်စဉ်းစားလိုက်တော့အဖြစ်တစ်ခုရေးရေးပေါ်လာသည်ထမင်းကျွေးလာကလေးအဖေဟုတ်ကဲ့သူစားနိုင်ပါလေဘဲကထမင်းရလေဆေးရုံကကျွေးတာပဲပေါ့ဆရာရေအသားရင်းပါညာတော့လေဝယ်မကျွေးနိုင်ဘူးပေါ့ဟုတ်ပြီဒါပဲဖြစ်ရမယ်အဟာရချို့တဲ့တဲ့ဖြင့်အသက်၅နှစ်အရွယ်တွင်ရှစ်လာသာပေါင်ချိန်သာရှိတော့ကလေး TV ကလည်းဖြစ်နေသည်အခုလေအသားမကျွေးနိုင်သေးဆေးရုံအနေနဲ့ကလေနေဆေးရုံငယ်ကလေးစင်ရသားလူနာကအများစုဒီတက်တော့ဂယုမဆိုင်နိုင်ဒီတော့ဒီကလေးမှာအသားတက်ပရိုတိန်းလိုနေမြီပရိုတိန်းမရှိတော့ကိုခံအားမရှိကိုခံအားမရှိတော့ပနိစီဝါဆေးဝါများပေးထားပေမဲ့တီဗီပုတ်ပတ်ကပဲနိုင်နေမြီဒီတော့အပြားမကြဒါအဖြစ်နိုင်စိုးအဖြစ်ဖြစ်သည်ဒီတော့ကလေးကိုအသားကျွေးကြည့်မြီခတ်တာကဘယ်ကပတ်စံနဲ့ဝယ်ကျွေးရမှာလဲဒေါက်တာကအိမ်တော်ကျနေပြီဇနီးကတိတာကတိလာကက1200ကျပ်ရောက်ကမမျိုးဖြစ်နေ၍ရောက်ကမအိမ်မှာကတ်စားနေသည်ဘယ်ကငွေဘူးရှိပါမလဲစေကန်းကလည်းမထိုင်ဖြစ်သည်နောက်ဆုံးတော့ကိုတက်နိုင်တဲ့များအထွာတဲကအကောင်ဆုံးဖြစ်အောင်စီစဉ်နိုင်အောင်調査ရတော့သည်ခလေးအဖေဒီမှာငွေနှစ်ကျပ်တွေ့လားကျပ်ဥတလုံးတွားဝဲကြည့်ဆရာမတွေကိုပြုတ်ပြေးခိုင်းခမားသားကိုကျွန်တော်ကျပ်ဥတစ်နှစ်တလုံးကျွေးရှင်နေစေးလို့ပဲသဘောထားသွားဝယ်ဖို့နဲ့ကလေးတလုံးလုံးအကုန်စားဖြစ်ဖို့ကခမားတာဝင်ကြက်ဥဘူတနေ့ငွေနှစ်ကျက်ကကျွန်တော်စီမှာမှန်မှန်လာယူဟုတ်ပလားခန်းစားချက်မရှိတော့မျက်နှာသေးကြီးနဲ့ပြူကြောင်ကြောင်ကြည့်ရင်ကခေါင်းငိတ်ပြချလေသည်လူနာဆောင်အလဲတွင်ဒေါက်တာကဤဇပွဲကလေးရှာထားသည်ဇပွဲကလေးပေါ်တွင်ဖန်ခွက်အဟောင်းလေးတလုံးရှိသည်ထိုညနေကထိုဖန်ခွက်အဟောင်းလေးထဲတွင်ပတ်စံအကျွေးသုံးမှတ်ရောက်နေသည်ဆရာမဒါပါတွေလဲဟိုအဖေလေးဆရာကျအုပ်ကငါမပဲပေးရတယ်ဆိုပြီး
တုံးမတ်ပြန်လာထားသွားတာကလေးကလည်းဆရာကျက်ဦးကိုစားလိုက်တာဆရာရဲ့သူ့ဟာသူထိုင်ပြီးကြိုက်စားတာတထိုင်နေနဲ့ကုံရောရင်ထဲတွင်နွေကနေကြက်တီထားမိသည်ပတ်စံအိတ်ကိုဖွင့်ကြည့်တော့အိတ်ထဲတွင်15ကျက်သာရှိကြောင်းတတိထားမိပြန်သည်ကောင်းသားပဲကျွန်တော်မနှက်ပြန်အတွက်ငါးမူးပဲပေးဖို့လိုလို့တာပေါ့ကို့အလူငါးမတ်ကိုဂုံယူရမလားကို့မှလည်းမပိုရှံလို့သုံးမတ်ပါယူလိုက်တော့လို့မပြောနိုင်တာရှက်ရမလားမဝေခွဲတတ်တော့စိတ်နေဒေါက်တာကတယောက်ရဲကျဲကျဲလုံနေရသည်ဒီလိုနဲ့ဆက်တိုက်ရက်20ခန့်ကြာသွားသည်ရက်20အတွင်းမှာလူနာကလေးမောင်တုံညထူးရှားစွာပြောင်းလဲလာခဲ့သည်အပြားကျသွားသည်ပေါင်ချင်းတိတိတတတိုးလာသည်ခွေရိုင်တဲ့နေရာကထထိုင်နောက်တော့လမ်းမှာလျှောက်လာသည်စကားစပြောလာသည်ကျဲဦးအလုံး20ဤတကူလားစေဝါများဤတကူလားစေတနာမြတ်တာဤတကူလားမသိငါးမတ်တန်ကုတူဤအစွမ်းကိုလက်လေပြောဆိုရန်ရှက်သည်ဖြင့်ဒေါက်တာကတယောက်ပီတိကိုကြက်၍ဖြစ်နေရသည်မောင်တုံညကလေးတယောက်မဝလုံးဖြစ်လာသည်မပြောင်းလဲသူကတော့မောင်တုံည၏အဖေသူသည်အမူအရာကင်းမဲ့သောညနေသေးကြီးနှင့်တရရှားတစ်ခါဖန်ခွက်ထဲသို့ပတ်စံသုံးမဲ့ပတ်စံသုံးမဲ့လာလာထဲ့နေမြင်နောက်သုံးဘက်ကအကြာတွင်တော့မောင်တုံညစေယုံကပါဆင်းခွင့်ရခဲ့သည်ဆ ्याम မကြီးကိုရေမောနှုတ်ဆက်နေသောမောင်တုံညကလေးကိုတွေ့တွေ့ကြီးစားကြည့်နေသောသူဖခင်ဒေါက်တာကပတ်တို့တစ်ချက်လှည့်ကြည့်သည်စကားမဆိုမပြုံးမပြားငူငငိုင်းရှိနေသည်စုံနစ်နေရှာတဲ့ထင်မရဲဟုသာတွေးမိသည်တည်တည်ချာချာရက်ချင်းပြန်လာပြနော်ကလေးဖေခေါင်းတစ်ချက်သာငြိမ်ပြ၍မောင်တုံညကလေးလက်ကိုဆွဲကလူနာဆောင်ထဲကခွက်ခွာသွားသည်ဒေါက်တာကတယောက်လေဆေးရုံဝင်းအတွင်ဆရာဝန်ငယ်များစပိန်အနေကြတဲကလေးစီတို့ရှောက်ခဲ့သည်သူပိုင်တပည့်ရစ်စပိန်ကလေးစီတို့အရောက်တွင်စပိန်ရှေ့ရှင်းအတွင်ကထူဆန်းသောဆက်ကူတုပ်ကြီးကိုမြင်မိလေသည်မိမကြီးတယောက်လာထားသွားတာပဲဆရာဆရာတိတယ်မှတ်လို့ကျွန်တော်လည်းမမေးလိုက်မိဘူးနှီးချိုးနဲ့ရှီထားသောအညိုရောင်ဆက်ကူတုပ်ကိုဖြည့်ကြည့်တော့ကျက်ဥအလုံး20ကထွက်လာသည်ဒေါက်တာကပါဇက်အဟောင်းသားဖြစ်သွားပါသည်ဘဲသူဘဲဝါပေးသွားသည်ဆိုတာကတော့ဒေါက်တာကတယောက်ဘယ်တော့မှမသိခဲ့ရတော့ပါတေချာတီကတော့လွန်ခဲ့သည့်နှစ်ပတ်အတွင်းသူဤကျုပ်စီမံကိန်းကိုအဝေးတနေရာမှစောင့်ကြည့်နေသူသာဖြစ်ရမည်ကိုယ်တိုင်မပြည့်စုံရသည့်ကြားထဲကလူနာအတွက်ကိုစမ်းညံစွမ်းရှိသည်များဖြင့်ချင်း၍ဖန်တီးပေးခြင်းသည့်ဆရာဝန်ကလေးတဦး၏စေတနာနှင့်မေတ္တာကိုအတိအမှတ်ပြုကုညီလိုစိတ်ကိုပြလိုက်ရှင်သာဖြစ်ရပေလိမ့်မည်အမည်တက်ရခတ်သောခံစားချက်တစ်ခုဖြင့်ပီတိပြုံးမကြမရှိပြုံးမကြပြုံးရင်ကကျုပ်ထုတ်ကြီးကိုပိုက်၍ဒေါက်တာကတယောက်လူနာဆောင်ဘက်သို့ပြန်လျှောက်လာခဲ့သည်ခလေးကုသဆောင်ထဲတွင်ရေခဲတစ်တာမရှိပေမယ့်ဆေးဝါးကုသဆောင်တွင်ရေခဲတစ်တာရှိသည်ထိုရေခဲတစ်တာတွင်ဒီကျက်ဥတို့ကိုထည့်မည်နောင်လာလက်တန့်သောမောင်တုံညများစွာတို့အတွက်တရက်တအားဖြစ်စေရမည်ဟုရည်ရွယ်လေသည်ထိုအချိန်မှပင်ဖြက်ခနဲဒေါက်တာခကိုတတိရလိုက်မိသည်ဘဝ၏ရုပ်ပိုင်းဆိုင်ရာအောင်မြင်မှုစီးချိန်ကြောကြားမှုဘွယ်တူးဂုံတူးစတေယုအပေါ်တံပိုးထားတက်လွန်သောရလဲရတက်လွန်သောဒေါက်တာခတယောက်မေတ္တာဤရောင်ပြဟတ်မှုကိုကြည်နူးစွာခံစားရဘူးမည်ဟုမထင်ပါခုနေများဒေါက်တာခနှင့်ပပင်းတိုးမိမည်ဆိုပါလင်မင်းငါကိုရှင်နိုင်လို့လားဆိုသည့်စကားကိုသူထက်ပြောခဲ့အောင်မည်ဆိုပါလင်လက်ထဲကကျက်ဥထုတ်ကြီးကိုပြ၍မင်းမှာရှိတဲ့ဘွဲတွေငွေတွေအလုံးကိုဒီကျက်ဥထုတ်တစ်ထုတ်လောက်မှငါတံပိုးမထားဘူးတငယ်ချင်းဟုရင်ကော့၍ပြောပြလိုက်ခြင်းစမ်းပါပြီးတော့သည်လင်္ကာကြီးကျော်ဟုတ်ကဲ့ပြီးပါပြီအခုလိုအဆုံးထိနားဆင်အားပေးခဲ့ကြတယ်တယောက်ရှင်တီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာနောက်ရက်နောက်ရက်တွေမှာလည်းကောင်းလို့ရရစာပေတွေကိုဖတ်ပြပေးသွားအောင်ပါဖြစ်လို့စောင့်မျှော်နားဆင်အားပေးကြပါအောင်တောင်းဆိုပါရစေစာပေရှိသူများအားလုံးတာယာနာပြောပဲကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ